12.8 12.9 เนาะဒီမှာ 30.2 ရောက်ပြီဆိုတာ ਨੇ ဒီကောင်က auto ဖြတ်ချသွားမှာဖြစ်ပါတယ်1เนาะဒီမှာ2ရောက်ပြီဆိုတာ ਨੇ သူကဒီမှာเนาะ body က battery မှာရှိရဲ့ဘို့ကိုပြန်ပြီးတော့ညွှန်ပြရတယ်ပေါ့ Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ XH-M603 ဒီ automatic battery charger controller ပေါ့နော်ဒီကောင်လေးကိုအသုံးပြုပြီးတော့ဒီ12 volt lead acid 5 ampere battery လေးကိုအားသွင်းနည်းလေးပေါ့နော်အဲကောင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ဆုံးထိ like ပါကြည့်ရှုပေးကြပါဗီဒီယိုတက်တဲ့တိုင်းတီးအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့မြစ်တာရက်ခံပါနော်ဒါဆိုလို့ရှိရင်စီစဉ်လေးကိုစလိုက်ရအောင်နော်အဲ့တော့ဒီ circuit လေးမှာဆိုလို့ရှိရင်ဒီမှာ battery အပေါင်းနှုတ်ပါမယ်ပြီးရင်ဒီမှာ input port တွေအပေါင်းနှုတ်ပါမယ်ပေါ့နော်ပြီးရင်ဒီမှာဒီ DC to DC controller ဒီ controller IC ပါမယ်ပြီးရင်ဒီမှာcoin ပါမယ်ပေါ့နော် coin ပါမယ်ဒီမှာပြီးရင် 5 volt relay တစ်လုံးပါမယ်ပြီးရင်ဒီမှာ micro ဒီ computer IC ပေါ့နော်ဒီ micro controller IC တစ်လုံးပါမယ်ပြီးရင်ဒီမှာ switch နှစ်ခုပါမယ်ပေါ့နော်သူရဲ့ဒါကတော့ပါဝင်တဲ့ပစ္စည်းလေးပါနော်အဲ့တော့ဒီ battery မှာဆိုလို့ရှိရင်သူ့ရဲ့ battery တွေမှာသူ့ကိုအားသွင်းရမယ် body ပါတယ်ပေါ့နော်အဲ့တော့ဒီမှာ body ကသူ့ရဲ့အားသွင်းရမယ် ampere ပါတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့ချက် body ကပေါ့နော်ဒီမှာအားသွင်းမဲ့ body က 73.6 volt ကနေ 14.8 volt ဒီအဲ့ဒီ total နဲ့မှာအားသွင်းလို့ရမယ်ပေါ့နော်အဲ့ body ကနေအားသွင်းရမယ်ပြီးတော့ဒီမှာ speed chat ပေါ့နော်ဒါကတော့အမြန်အားသွင်းတာပေါ့နော်အမြန်အားသွင်းတယ်ဆိုလို့ရှိရင်ဒီမှာ9နာရီပေါ့နော်9နာရီသွင်းမယ်ဆိုလို့ရှိရင်1 ampere နဲ့ဒီ 73.6 volt ဒီ1 ampere နဲ့သွင်းမယ်ဆိုလို့ရှိရင်9နာရီသွင်းရမယ်ပေါ့နော်တကယ်လို့ 73.6 volt သူက 0.5 ampere နဲ့ပဲသွင်းမယ်ဆိုလို့ရှိရင်တော့10နာရီအားသွင်းပြရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့အရင်ဦးဆုံးနေနဲ့ဒီမှာ battery နှစ်ငုတ်ကိုတက်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာဒါဆိုလို့ရှိရင်ဒီမှာ battery နှစ်ငုတ်ပါတယ်ပေါ့နော်ဒီမှာ battery အနှုတ်ရဲ့အပေါင်းရပေါ့နော်အဲ့ဒါကိုအရင်တက်လိုက်မယ်ဒီမှာ battery အပေါင်းပြီးရင်ဒီမှာ battery အနှုတ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီ circuit လေးမှာ power နိုးလာပြီပေါ့နော်အဲ့တော့ဒီကောင်မှာဆိုလို့ရှိရင်ဒါက battery ရဲ့ body ပေါ့နော်အဲ့တော့ဒီကောင်မှာအားကျလာလို့ရှိရင်ပေါ့နော် battery အားကျလာလို့ရှိရင် automatic ပြန်ပြီးတော့အားသွင်းပေးနိုင်တယ်ပေါ့နော်တကယ်လို့ဘိုးပြေသွားပြီပေါ့နော်ချက်ဘိုးတွေပြေသွားပြီဆိုလို့ရှိရင်လည်းဒီကောင်ကသူ့ဟာသူ auto ဖြတ်ပေးတယ်ပေါ့နော်အဲ့တော့ battery ကိုအားပိုသွင်းမိပြီးတော့ over body ဖြစ်ခြင်းမှာလည်းကာကွယ်ပေးတယ်ပေါ့နော်ဒီမှာပေါ့နော်ဒီလိုမျိုးလေးဖိထားလိုက်ရင်ဒါဆိုလို့ရှိရင်ဒီဘက်လေးကိုဖိထားလိုက်မယ်ဆိုလို့ရှိရင်ဒီလိုလေးလှုပ်လာပြီပေါ့နော်အဲ့တော့မှကိုလိုချင်တယ်လို့ဒီမှာချိန်လို့ရတယ်ပေါ့နော်ဒါဆိုရင်ဒါ17ပုံမှာပိုးပြန်သွင်းမယ်အားပြန်သွင်းမယ်ဆိုလို့ရှိရင်17ပုံမှာထားပါတော့တကယ်လို့12ပုံမှာအားပြန်သွင်းမယ်ဆိုလို့ရှိရင်12ပုံမှာထားပါတော့ဒါက low body ချိန်တာပေါ့နော်ပြီးရင်ဒီပါသူရက်သွားမယ်ဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်မယ်ဆိုရင်12ပုံမှာအားပြန်သွင်းမယ်ပေါ့နော်အနည်းဆုံး body battery 12ပုံရောက်ပြီဆိုရင်ဒါကအားပြန်သွင်းမဲ့ဖို့ပေါ့နော်ဒီမှာ body အားပြည့်ပြီဆိုရင်ဖြတ်မဲ့ body ပေါ့နော်ဒါဆိုလို့ရှိရင်ဒီဘက်ကိုဖိထားမယ်ဒီမှာဖိထားရင် 14.5 volt เนาะအဲ့တော့ကျွန်တော်တို့ဒီကောင်ကို73 volt မှာထားလိုက်မယ်ပေါ့နော်အားပြည့်ရင်ဖြတ်မဲ့ body ကို73.2 မှာထားလိုက်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီကောင်ကအားပြည့်ရင်ဖြတ်မဲ့ body ပေါ့နော်ပြီးရင်ဒီပါလူပြန်ငြိမ်သွားရင်ဒီမှာဒါက low body ပေါ့နော်12 volt ဒီမှာဒါပိုအားပြည့်ရင်ပိုပြည့်လင်းမဲ့ body ပေါ့နော်ဖြတ်မဲ့ body ဒါက73 voltအဲ့တော့ဒီကောင်ကိုရှင်းပြပြီးပြီဆိုတော့ဒီကောင်လေးကိုအားသွင်းကြည့်မယ်ပေါ့နော်အဲ့တော့ဒီမှာဒီကောင် power supply ဖွင့်လိုက်မယ်ဖွင့်လိုက်လို့ရှိရင်ဒီမှာ73voltပေါ့နော်အားသွင်းဖို့သူကဒီမှာပြထားတဲ့အတိုင်းပေါ့နော်73.6 volt ကနေ14 volt အတော်တင်းနေမှာပေါ့နော်သွင်းလို့ရတယ်ဆိုတော့အခုဒီမှာ73.8 volt ပေါ့နော်အဲ့တော့ဒီကောင်ကို ampere တစ်ချက်ကြည့်ကြည့်မယ်ပေါ့နော်ဘယ်လောက် ampere လဲဆိုတာကိုဒီမှာဒါဆိုလို့ရှိရင်ဒီကောင်က 0.5 ampere ပေါ့နော် 0.5 ampere နဲ့သွင်းမယ်ဆိုလို့ရှိရင်ဒီကောင်ကို10နာရီသွင်းရမှာဖြစ်ပါတယ်ပေါ့နော်အဲ့ပြီးရင်တော့ဒီကောင်ကို battery ကိုဒီ
power supply ကိုချိန်လိုက်မယ်နော်ဒီမှာ no ဒီမှာဒါဆိုလို့ရှိရင်တော့ဒီမှာဒီတော့အားသွင်းအားဝင်နေပြီပေါ့နော်ဒီမှာ 12.8 12.9 เนาะဒီမှာ 30.2 ရောက်ပြီဆိုတာ ਨੇ ဒီကောင်က auto ဖြတ်ချသွားမှာဖြစ်ပါတယ်1เนาะဒီမှာ2ရောက်ပြီဆိုတာ ਨੇ သူကဒီမှာเนาะဘိုးတွေက battery မှာရှိရဲ့ဘိုးကိုပြန်ပြီးတော့ညွှန်ပြရတယ်ပေါ့နော်ဒီမှာ 12.9 ဘိုးဒါက battery ရဲ့ဘိုးတွေဖြစ်ပါတယ်เนาะ battery အားပြည့်သွားတယ်ဘိုးတွေပါအဲ့တော့ဒီနေရာမှာကျွန်တော်ထပ်လောင်းပြီးတော့ပြောပြချင်တာကဒီ power supply နေရာမှာပေါ့နော်ဒီမိမိကြိုက်နေတတ်တဲ့ဒီ solar တို့ဒီလျှက်စစ် generator တို့ဒီ transformer ကနေလာတဲ့ကြိုးတွေနဲ့လည်းတွေ့တန်းပြီးတော့ဒီမှာအသုံးပြုလို့ရပါတယ်เนาะ AC ဓာတ်ရိုက်တော့မဟုတ်ဘူးဒီကောင်က DC အနည်းဆုံး30 volt လောက်အတိ30 volt ကနေအခု40 volt လောက်အထိကိုဝင်လို့ရပါတယ်เนาะအဲ့တော့ကျေးဇူးအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်เนาะ bye bye